ไอ้อาวันเดดาจีมูฟวิ่งขยายเปลี่ยนใจในบิดูซะจังยูซีฐานะลูรูจีบิวโบฐานะคอมมูนิตี้เซ็นเตอร์ขะมาတွင်အမျိုးသမီးများကျန်းဖက်မှုပပျောက်ရေးအသိပညာပေးတော်ရှိုးကိုယနေ့နဲ့17နာရီအချိန်ကကျင်းပပြုလုပ်ခဲ့ပါတယ်အဆိုပါအသိပညာပေးတော်ရှိုးဟာလက်ထောက်ညွှန်ကြားရေးမှုဒေါက်ခင်သနာထွေးဦးဆောင်သည့်ဝန်ထမ်းများကယခုလိုပဲဆွေးနွေးပြောကြားသွားပါတယ်ခင်ဗျာမင်္ဂလာပါရှင်မူဝင်ခရိုင်ကွန်မြူနတီစင်တာကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ကျမတို့မူဝင်ခရိုင်ကွန်မြူနတီစင်တာကနေပြည်သူများတည်တည်တိတိုက်သည့်အသိပညာပေးအစီအစဉ်များ၊ဆောင်ရွက်ရှောင်ရွက်များ၊ကျန်းမာရေးဘူတုတာများကိုဆင်ဆက်မပြတ်တင်ဆက်ပေးပြရရှိရာ။ယနေ့မှာတော့အမျိုးသမီးများအကျန်းဖတ်မှုပပျောက်ရေးဆိုင်ရာအသိပညာပေးတော်ရှိုးအစီအစဉ်ကိုစီစဉ်တင်ဆက်သွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။အမျိုးသမီးများပေါ်ကျန်းဖတ်မှုကာကွယ်ပေးခြင်းသည်နိုင်ငံသားများအလုံးကိုအကာအကွယ်ပေးခြင်း၊နိုင်ငံသားများအလုံးဤဖွံ့ဖြိုးတိုးတက်ခြင်းကိုဆောက်ရွက်ပေးခြင်းဖြစ်ပါတယ်။မြန်မာနိုင်ငံဤလူဦးရေတွင်လည်းအများစုသည်အမျိုးသမီးများဖြစ်ကြပါတယ်ရှင်။မြန်မာနိုင်ငံမှာအမျိုးသမီးများအားခွဲခြားဆက်ဆံမှုမရှိစေရေး၊ကြားမတန်းတူညီမမှုကိုအထောက်အကူပြုစေရန်အမျိုးသမီးများ၏ဆွဲဆောင်ရေးကိုမြင့်တင်ပေးရေးဒီမိုကရေစီနှင့်ဖက်ဒရယ်စနစ်တို့ကိုအခြေခံသောပြည်ထောင်စုကိုတည်ဆောက်ရာတွင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သည်ကြားမရေးရာအခြေပြုအကြမ်းဖက်မှုများအားကာကွယ်နိုင်သည့်မူဝါဒများကိုချမှတ်အကောင်အထည်ပေါ်ဆောင်ရွက်ရေးပါဝင်ရေးဆွဲတည်ပြုချမှတ်ထားပါကြောင်းသိရပါတယ်ရှင်။အဲ့ဒီကျမ်းမတ်မှုဆိုတာမြမမျိုးသမီးများအပေါ်စိတ်ပိုင်းဆိုင်ရာ၊ရုပ်ပိုင်းဆိုင်ရာ၊လူမှုရေးစီးပွားရေးဆိုင်ရာ၊လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများအတွက်တရားမျှတမှုတောင်းဆိုရာတွင်ရင်ဆိုင်ကြုံတွေ့နေရသောစိတ်ခေါ်မှုများကိုယ်တိလက်ရောက်ရိုင်းနှံမှုများညဉ့်ညားပြောဆိုမှုများကာအင်တွေပြတ်အောင်နှီးမျိုးစုံပြီးခွဲခြားဆက်ဆံမှုများပင်ဖြစ်ပါလေရှင်။ Okay မြန်မာနိုင်ငံရဲ့လူဦးရေအများစုမှာလည်းအမျိုးသမီးပါဝင်မှုက900ခန့်လုံးအမျိုးသမီးပါဝင်မှုများပါလေရှင်။နိုင်ငံတော်ရဲ့နိုင်ငံရေးစီးပွားရေးနဲ့လူမှုရေးဦးတည်ချက်များအကောင့်ထည့်ဖို့ရင်နိုင်ငံတဝန်းလုံးတပြေးညီဖွံ့ဖြိုးတိုးတက်ရေးလူ့အဖွဲ့အစည်းဖွံ့ဖြိုးတိုးတက်ရေးစတဲ့လုပ်ငန်းအပြည့်အဝအကောင့်တွေပေါ်ဆောင်ရွက်နိုင်မှုဆိုရင်လေအမျိုးသမီးတွေရဲ့ပါဝင်ဆောင်ရွက်မှုတွေဟာအလွန်အရေးကြီးပါတယ်ရှင်။အဲ့လိုပဲပါဝင်ဆောင်ရွက်နိုင်ဖို့အတွက်နိုင်ငံတော်အနေနဲ့မျိုးသမီးတွေရဲ့ဆက်ဆောင်ရေးမြင့်တင်မှုတွေပါဝင်နိုင်ဖို့အခွင့်အလမ်းတွေကိုတန်းတူညီမျှပေါ်ဆောင်ပေးလျက်ရှိပါတယ်ရှင်။မြန်မာနိုင်ငံအနေနဲ့အမျိုးသမီးများအားညီမျိုးစုံနဲ့ခွဲခြားမှုပပျောက်ရေးဆိုင်ရာကုလသမဂ္ဂကွန်ဗင်းရှင်းကို1998ခုနှစ်တွင်မြန်မာနိုင်ငံကလက်မှတ်ရေးထိုးထားသလိုအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်အာဆီယံအမျိုးသမီးကော်မတီနဲ့အာဆီယံအမျိုးသမီးနှင့်ကလေးသူငယ်အခွင့်အရေးများမြင့်တင်ရေးနှင့်ကာကွယ်စောင့်ရှောက်ရေးကော်မရှင်ရဲ့အဖွဲ့ဝင်နိုင်ငံလည်းဖြစ်ပါတယ်ရှင်။ဒါ့အပြင် ACWC အဖွဲ့ဝင်နိုင်ငံများအတွင်အမျိုးသမီးများနှင့်ဆက်လင်း၍ရေးဆွဲထားရှိတဲ့အာဆီယံဒေသအတွင်းအမျိုးသမီးများအပေါ်အကြမ်းဖက်မှုတားဆီးကာကွယ်ရေးလုပ်ငန်းအစီအစဉ်ကိုအာဆီယံနိုင်ငံများအနေနဲ့မြန်မာနိုင်ငံအနေနဲ့လည်းအကောင့်တွေပေါ်ဆောင်ရွက်လျက်ရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကြောင့်မိမိတို့အနေဖြင့်အမျိုးသမီးများအပေါ်အကြမ်းဖက်မှုကိုသတင်းပို့တိုင်ကြားနိုင်ပါရန်ခိုင်နိုင်သည့်မြို့နယ်တိုင်းတွင်လူမှုဝန်ထမ်း၊ကယ်ဆယ်ရေးနှင့်ပြည်내နေရာခြားသာရေးဝန်ကြီးဌာနရှိပါကြောင်းနှင့်ဝန်ကြီးဌာနများအနေဖြင့်အကြမ်းဖက်ခံရတဲ့အမျိုးသမီးတွေကိုလူမှုဝန်ထမ်းဦးစီးဌာနမှတရားရင်ဆိုင်ခရီးစရိတ်နဲ့အသက်မွေးဝမ်းကြောင်းစရိတ်ထောက်ပံ့ပေးခြင်းလုံခြုံရေးအတွက်နောက်ခွေရနေရာစီစဉ်ပေးခြင်းစေကူသားစရိတ်နှင့်အချောင်းဝန်ဆောင်မှုများရရှိနိုင်ရန်ညွှန်ပို့ချိတ်ဆက်ပေးခြင်းများကိုလည်းဆောင်ရွက်ပေးလျက်ရှိပါတယ်ရှင်။အမျိုးသမီးများအပေါ်အကြမ်းဖက်မှုအဆုံးသတ်ရေးအတွက်ကိုကြားမအခြေပြုအကြမ်းဖက်ခံရသူများအတွက်မရှိမဖြစ်လိုအပ်သောဝန်ဆောင်မှုများရရှိနိုင်ဖို့အတွက်ဌာနဆိုင်ရာများနှင့်လူမှုရေးအဖွဲ့အစည်းများအားလုံးပူးပေါင်းဆောင်ရွက်ကြရမှာဖြစ်ပါကြောင်းအသိပေးတင်ဆက်တတ်ရပါမယ်ရှင်။ဟုတ်ကဲ့ပါယခုလိုမျိုးသမီးများကျန်းဖက်မှုပပျောက်ရေးအသိပညာပေးတော်ရှိုးအစီအစဉ်ကိုမူဝင်ခရိုင်ပြန်ကြားရေးနေပြုစံရေးဦးစီးဌာနမှပြည်သူများအသိပညာဗဟုသုတရရရှိစေရန်ရည်ရွယ်ရိုက်ကူးတင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာ